မင်္ဂလာပါဒီနေ့မှာတော့ Uline Viewpoint နဲ့ Santichon UR လေးကိုခေါ်သွားခြင်းပါတယ်ဒီညမှာကျွန်တော်တို့မဲအောင်ဆောင် district ထဲမှာရှိပါတယ်ဒါကျွန်တော်မြန်မာတွေဆိုလို့ရှိရင်တရုတ်ရွာလို့ခေါ်ပါတယ်ဒီမှာကျွန်တော်ကားတွေအရင်ထားလိုက်ပါတယ်တောင်ပေါ်ကိုတက်ဖို့ရန်အတွက် viewpoint ကိုတွားဖို့ရန်အတွက်သူတို့က pick up လေးနဲ့အလာခေါ်ပေးပါတယ်တယောက်ကို100ပေးရပါတယ် viewpoint ရောက်တာနဲ့တရုတ်ရိုးရာအခင်းချင်းလေးတွေကျွန်တော်တို့စတင်ပြီးတော့မြင်ရပါပြီတောင်ပေါ်ရောက်တာနဲ့အင်မတန်မှတာယာလာပါတယ်ပတ်ဝန်းကျင်တစ်ခုလုံးကတောင်တန်းရှုခင်းလေးတွေနဲ့ပြည့်နေတယ်တိမ်ပင်လေးတွေနဲ့ပြည့်နေပါတယ်တပုံရိုက်လို့ကောင်းတယ်တငယ်ချင်းတွေနဲ့တွားလို့လာလို့ကောင်းပါတယ်မိသားစုတွေနဲ့အပန်းဖြေအနားယူဖို့အင်မတန်မှကောင်းတဲ့နေရာလေးဖြစ်ပါတယ်ဒီနေရာမှာဆိုလို့ရှိရင်တော့ည camp scan တွေချလို့ရပါတယ်ဒီနေရာမှာလေပတ်ပြီးသွားတာနဲ့ကျွန်တော်တို့ခုနကတော့ကားပါကင်ထားတဲ့နေရာမှာကျွန်တော်တို့ Santichon Village ဆိုတဲ့တရုတ်ရွာကျွန်တော်မြန်မာခေါ်ဝေါ်နဲ့ဆိုလို့ရှိရင်တော့တရုတ်ရွာဆိုတာရှိပါတယ်ဒီနေရာမှာဆိုလို့ရှိရင်တော့ကျွန်တော်တို့တရုတ်ရိုးရာဟိုးတုန်းကအတုံးအဆောင်တွေတပူတွေရင်နွေးချမ်းခွက်တွေမှအစပေါ့နော်တရုတ်ရိုးရာယဉ်ကျေးမှုဒီဝတ်စုံတွေပြီးလို့ရှိရင်ဒီဘရင်တွေကိုခေါ်ဆောင်တဲ့ဒီထန်းစင်လေးတွေမှအစတကယ်ပဲအရင်တုန်းကတရုတ်ရိုးရာယဉ်ကျေးမှုကိုဒီမှာတဝါကြီးကျွန်တော်တို့ခန်းစားရမှာဖြစ်ပါတယ်ဒီဝတ်စုံတွေဆိုလို့ရှိရင်တော့ကျွန်တော်တို့100ပဲကြပါတယ်ယောက်ျားလေးဝတ်မိန်းကလေးဝတ်100ပဲကြတာဖြစ်ပါတယ်ဒီနေရာမှာ solution တော့ကျွန်တော်တို့ Great Wall အတိုင်းပဲဒေချာပြည်သူကလက်ရမြောက်စွာသူတို့တိဆောက်ထားတဲ့အရာကိုကျွန်တော်တို့တဝါကြီးကျွန်တော်တို့ခန်းစားရရှိမှာဖြစ်ပါတယ်ဝင်ကြီးကတော့20ပဲဖြစ်ပါတယ်The Great Wall ရဲ့အပေါ်ကိုတက်ပြီးတော့ဓာတ်ပုံတွေရိုက်လို့ရမယ်ရှုခင်းလေးတွေကြည့်လို့ရပါမယ်ကျွန်တော်ရဲ့ဗီဒီယိုကိုကြည့်ရှုအားပေးတဲ့ကျွန်တော်ရဲ့မိတ်ဆွေပေါင်းတင်တငယ်ချင်းများအားလုံးကိုအရန်ပဲကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်လည်ပြီးတော့ဆုံတွေ့ကြပါစို့အားလုံးကိုဘိုင်ဘိုင်ပါ